MLM ကုမ္ပဏီတွေစုပေါင်းပြီး MLM စနစ်ကိုတရားဝင်ဖြစ်စေဖို့အတွက်ဥပဒေတရက်ထွက်ပေါ်လာရေးအပြင်အဲ့ဒီဥပဒေနဲ့အညီပူးပေါင်းလှုပ်ဆောင်နိုင်ဖို့ကြိုးပမ်းနေတယ်လို့ MLM ကုမ္ပဏီတွေကပြောပါရတယ်။အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးအောက်တိုဘာလ30ရက်နေ့ကရန်ကုန်မြို့တော်ဝင်နှင်းစီခမ်းမမှာပြုလုပ်တဲ့ MLM ဆိုင်ငံ့မှုကြောင့်အခက်ကြုံနေရတဲ့ပြည်သူများ၏ရင်ဖွင့်စကားသံသတင်းစာရှင်းလင်းပွဲမှာ MLM ကုမ္ပဏီတွေကပြောကြားခဲ့တာဖြစ်ပါတယ်။ MLM ကုမ္ပဏီတွေစုပေါင်းပြီး MLM စနစ်ကိုတရားဝင်ဖြစ်စေဖို့အတွက်ဥပဒေနဲ့အညီပူးပေါင်းလှုပ်ဆောင်နိုင်ဖို့ကြိုးပမ်းနေတယ်လို့ Success Mall ကုမ္ပဏီမှဒေါ်နန်းခန့်ဝါလှကအခုလိုပြောပါတယ်။လက်ရှိပေါ့နော်လွှတ်တော်နဲ့တော့ဆွေးနွေးထားတဲ့အပိုင်းတော့မရှိသေးဘူးပေါ့နော်အရင်တုန်းကတော့ဒါစီးပွားကုသဝန်ကြီးဌာနနဲ့ဒါပေါ့နော်ဒီကုမ္ပဏီများနဲ့ပေါ့နော်နိုင်ငံတကာ DSA တွေနဲ့အဲဒီ DSA လောတွေရဲ့အခြေခံသဘောတရားတွေ workshop တွေတော့ပေါ့နော်အချိန်ချင်းမှာတော့လုပ်ခဲ့ပါတယ်ပေါ့နော်ဆိုတော့ဟိုလက်ရှိမှာလည်းဥပဒေတရားထွက်လာဖို့ကိုနိုင်ငံတော်ကလည်းပေါ့နော်ဒီသက်ဆိုင်ရာဝန်ကြီးဌာနစီးပွားကုသဝန်ကြီးဌာနနဲ့ပြီးတော့မှအာပေါ့နော်ဒီစားသုံးမှုရေးရာဌာနနဲ့ပူးပေါင်းပြီးတော့မှပေါ့နော်ဒီဥပဒေချိုင်းကြီးဆွဲနေတယ်လို့လည်းမာရူကကြားပါတယ်ပေါ့နော်ဆိုတော့ဟိုဒါကြားတဲ့အစ်မရှိသေးတယ်ပေါ့ဟိုနောက်ပိုင်းမှာဒီကုမ္ပဏီရဲ့ဒီအဖွဲ့အစည်းတွေကစုပေါင်းနေကြတယ်စုပေါင်းပြီးရင်ဒီဥပဒေတရားထွက်လာဖို့နဲ့ဥပဒေနဲ့အညီပေါ့လက်တွဲလှုပ်ဆောင်နိုင်ဖို့ကိုဟိုပူးပေါင်းစူးစမ်းသွားဖို့တော့မအားလို့အစီအစဉ်ရှိပါတယ် MLM ကုမ္ပဏီတွေစုပေါင်းပြီးတဲ့ရောင်းချသူများအသင်းအဖွဲ့ကိုဖွဲ့စည်းမဲ့အကြောင်းကိုဒေါ်နန်းခန့်ဝါလှကအခုလိုပဲပြောပါတယ်အခုလက်ရှိဆိုရင်လည်းအမားတို့ကတော့ကုမ္ပဏီအားလုံးကပေါင်းပြီးတော့မှဒီလိုက်တိုက်ရိုက်ဖြစ်နေအောင်ချောက်သူများအတီးဖွဲ့စည်းနေတယ်။ဖွဲ့ပြီးသွားလို့ရှိရင်နိုင်ငံတကာရဲ့အဲတိုက်ရိုက်ဆဲလင်းရဲ့လုံထုံးလုံးကြီးနဲ့ညီရဲ့လုံဆောင်ချက်မျိုးတွေရှိအောင်ပေါ့နော်အမားတို့နီးတာတွေယူရဲအဲအဲ့ဒီရဲ့အကြံဉာဏ်တွေယူရဲပြီးသွားရင်ဒီမှာနိုင်ငံမှာဒီရှိတဲ့လက်ရှိပေါ့စီးပွားကုသဝန်ကြီးဌာနရဲ့လက်အောက်ကနေပြီးတော့မှဘယ်လိုမျိုးပေါ့ဥပဒေရလုံဆောင်လို့ရမလဲပူးပေါင်းမယ်ပေါ့နော်အဲဒါမျိုးတွေပေါ့အမားတို့ကတည်းကနေပြီးတော့မှစူးစမ်းလုံဆောင်နေတာတွေရှိပါတယ်လက်ရှိမှာ MLM အဖွဲ့ဝင်ပေါင်း3,000+ခန့်ရှိပြီးပစ္စည်းကိုကိုယ်တိုင်သုံးစွဲပြီးရောင်းချသူဟာ80%ခန့်ရှိတယ်လို့လည်းသိရပါဗျ။